ဒါမျိုးဆောင်မသွားပြည်ရသွားပြည်တော့စီနီယာတွေဘာလုံးနေအောင်ဆိုအဲ့ဒီမှာတွစ်တာမှာလေစစ်တပ်ကမကောင်းတဲ့အားယူတင်ပေးနေတာသိလားနောက်တစ်ခုကပေါ့နော်ဒါဒီတော်လိုင်းရေးမှာနော်တော်လိုင်းပြည်သူကလည်းသိကျင်ကြတဲ့ဟာရှိတယ်အဓိကတော့လေတက်ကနေအခုထွက်လာရဲ့ဆိုဒီအခုလိုမျိုးဝင်ပြီးတော့တော်လိုင်းမှာဒါထဲထဲဝင်လုံနေတာတွေရှိတယ်ပြီးရင်ပြောနေဆိုနေတာပေါ့နော်ပြည်သူအခုသိတဲ့သူတွေရှိတယ်ပေါ့နော်လေတက်ကနေထွက်လာကြဘိုးကြီးစစ်တောင်းလို့ဆိုလည်းရှိတယ်ဆရာကြီးတို့လို့ဆိုလည်းရှိတယ်ပေါ့နော်အဲ့ကြအဲ့လိုမျိုးပြည်သူဘက်ကမျက်နှာမူပြီးတော့တက်နိုင်သလောက်တော်လိုင်းမှာပါဝင်နေတဲ့သူတွေရှိတော့သူကဒီလိုမျိုးလူတွေနောက်ထပ်ဘယ်လောက်ရှိသေးလဲအဲဘယ်လောက်ရှိသေးလဲပေါ့နော်ညကဒီလောက်ပဲလားပေါ့နော်အဲလေတက်ကဆရာကြီးတို့ပဲလားဘိုးကြီးတို့ပဲလားပေါ့နော်အဲနောက်ထပ်ဘယ်လောက်ရှိသေးလဲသူတို့သိချင်ကြရရှိရှိတော့ကြတော့ဆရာကြီးတို့နဲ့ရင်းနှီးတဲ့သူတွေထဲမှာဒါစီဒီယံလောက်လာတယ်ပေါ့နော်ပြည်သူဘက်ကိုရက်တီလာတယ်ဆိုတော့လေတက်ကအခွင့်အရေးဘယ်လောက်များများရှိဒီ officer ထဲမှာဆိုကျွန်တော်ဒီတိတလောက်ကတော့လက်ချိုးကြီးလို့ရ9ယောက်6ယောက်ပဲဩဟိုဒီ air force officer ထဲမှာ9ယောက်6ယောက်လို့ဟိုခိုင်တမ်းမှုလို့ဖမ်းခံရမှာမပါဘူးမပါဘူးမပါဘူးဟိုတော့အဲ့ဒါတော့သူကဘေးမဲ့ဘေးမဲ့ခိုင်တမ်းမှုကဘေးမဲ့လေဒါပြည်သူဘက်ရက်တီလာပြီးတော့အခုလက်ရှိတော်လိုင်းကြီးမှာပါဝင်နေတာဆိုတော့လက်ရှိုးကြီးလို့ရတယ် officer တဲမှာခုန4 5ရောက်လောက်ပဲရှိတယ်အာတာရန်ကတော့ခုနလိုဒီဟိုရောက်20လောက်တော့ရှိတယ်ဗောနော် CDN နာမည်ခံပြီးတော့ဒီ CDN နာမည်မခံမင်းနဲ့တက်ပြေးရအများဆုံးပဲဒီထဲမှာတက်ပြေးအများဆုံးပဲ CDN လို့လည်းမခံอยู่ခုနလိုဒီသူဘက်မျက်နှာမူကျွန်တော်မဟုတ်ဘူးမဟုတ်သူတို့နေစားချက်လာလို့သူတို့ဟိုလွတ်မြောက်ဖို့အတွက်ပဲအဲသူတို့တိုင်ပတ်လာလို့လွတ်မြောက်အဲအဲ့လိုထွက်ပြေးလာတဲ့အရာရှိနေဟိုအတာရံအများဆုံးပဲလေတက်မှာအဲခုနမထွက်နိုင်တဲ့ဆရာကြီးတော့ရှိတာပေါ့ဆရာကြီးကတော့ခုနလိုဟိုအရာခံဘိုးကြီးတွေဟိုဒုအရာခံဘိုးတို့ခုနဖလိုက်စာဂျင်တို့ပေါ့အဲ့လိုအဆင့်တွေကတော့ဟိုဘာကြောင့်လဲဆိုတော့သူတို့ကဒီပထမဆုံးအကြောင်းပြချက်ကတော့မိသားစုရေးပေါ့ဒီဆရာကြီးဆိုရတဲ့ခုနတချို့ကျတော့အရာခံဘိုးကြီးတွေဆိုမြီးတွေပါတယ်ရှိတယ်အဲဒီပြသားစုအကြောင်းပြချက်ပေါ့အဲနောက်တစ်ခွကျွန်တော်မေးလိုက်တဲ့အခါကျတော့ဆရာကြီးတွားမယ်ပါညာနဲ့ကျွန်တော်သူတို့ဟိုဆွဲတဲ့အခါကျတော့အာနေဝေးအောင်ငါတို့ကအသက်ကြီးနေပြီပေါ့အဲငါတို့ကအသက်ကြီးနေပြီဒါပေမဲ့ PDN နဲ့လည်းရှင်မောင်တိုင်းပြီးတော့ဝင်ပြီးတော့ဒီပြန်မတိုက်နိုင်ဘူးပေါ့မတိုက်နိုင်ပဲနဲ့ငါတို့ကလည်းဒီ PDN ကလည်းဟိုတုံးမှာမဟုတ်ဘူးပေါ့အဲအဲ့ဒါကြောင့်သူတို့ဟိုကမဖြစ်ဘူးပေါ့နော်မဝင်မရဲအဓိကမဝင်မရဲပေါ့အဓိကမဝင်မရဲသူတို့ကဒီအတက်ကကြီးပြီဘိုးကြီးအတက်ကကြီးပြီဖြစ်တဲ့အတွက်ကြောင့်ခုနလောသူတက်ထဲမှာနေလို့ရှင်လဲ3 4လင်းလောက်တော့ဆိုရင်ငါတို့ကဝတ်ကျုပ်ပြီပေါ့နားရမယ်အဲသူကဝတ်ကျုပ်ပြီဆိုပြီးတော့သူတို့ကထင်လိုက်တာထင်နေတာထင်နေတာဒါပေမဲ့ခုနမင်းအောင်လဲဟိုက62နှစ်တော့68နှစ်လောက်လဲပြောလဲပြောမင်းအောင်လဲဟို10ရောမြက်ဖြူတွေ size ကို10ရောအတချို့ကြတော့အမေဟိုကန်ကောင်းသွားတာပေါ့ဘာကန်ကောင်းသွားလဲဆိုတော့ဟို60မှာသူကဒီလောင်စားပိတ်မပြည့်မပြေဘူးပေါ့နော်နောက်စားပဲတုံးပွင့်မရဘူးမရခံဘူးကြီးပေါ့62နှစ်မှာသူကဟို officer တွေဖြစ်သွားတာတုံးပွင့်နဲ့ကာလာကာလာမပြေသေးရဲ့အဲကာလာမပြေတဲ့လူတွေကအဲ့မှာပျော်ပျော်ကြတာပျော်သွားတာပေါ့တုံးပွင့်ရပြီးတော့တုံးပွင့်ရပြီးမှနားမှာနားမှာဆိုတော့ပုံများမယ်ပင်စင်ပုံများမယ်အဲ့အဲ့ဒါမျိုးတွေပေါ့အဲ့ဒါမျိုးတွေလည်းရှိတယ်နောက်တစ်ခုကငါတို့ကတော့ဒီလေတက်ကိုတော့အခုဒီတော်လိုင်းရေးမှာလေတက်နားတော့လာပြီးတော့မတိုက်နိုင်သေးပါဘူးပေါ့ငါတို့တော့အသက်ရှင်နိုင်ပါသေးတယ်ဆိုတော့အတွေးမျိုးနဲ့အရှင်းပြောတော့နှစ်ဖက်ခွာထိုင်ထားပြီးတော့မှတာလည်းပဲလိုက်မယ်ဆိုတော့ဟိုဆရာကြီးရေများတယ်ပေါ့နော်အဲ့ဒါမျိုးတွေကြုံတွေ့ရအောင်ညီလေးကဘလို့ဟာမျိုးကြီးကြုံဟုတ်ဘလို့ဟာမျိုးကြုံလဲပြီးရင်တို့ဘာကြောင့်မထွက်ကြတာလဲဟုတ်အဲဒီကတော့ဟိုကျွန်တော်ကဟိုကျွန်တော်တို့နဲ့ level တန်းပေါ့နော်ဆရာတို့နဲ့ကြာတော့ ਨੇ အပေါင်းသင်းတော့ရှိရဆရာတို့ဒီ level ပေါ့နော်ဆရာကြီးတွေကြာတော့ကျွန်တော်တို့ဒီကျောင်းစင်းပေါ့နော်အဓိကတော့အချက်ကြီးရေပေါ့နော်အဲ့မဲ့ကျွန်တော်အဖြစ်ပြက်ကလေးတွေရှိတယ်ဗျာပြည့်ပြည့်ကလေးရှိရဆိုတော့သူအာနာသိမ့်ပြီးသွားရင်အာနာသိမ့်ပြီးရတယ်မှာကျွန်တော်ဆို2021လေးလာပဲကျွန်တော်တက်စောရဲလူကြီးရှိရအတုတ်လိုက်ပြီးတာဘာသာမှမထွက်ဘူးเนาะအဲ့ဒါဘယ်လိုလဲဆိုတော့အဲအဲ့ဒီမှာဒီအမတယောက်ပြန်ပြောတလုံးညုံရင်းကြောင့်သူ့နာမည်တော့မပြောတော့ဘူးเนาะသူကမိတ္တိလာမှာဆိုင်ဖွင့်လာတာအဲဆိုင်ဖွင့်လာစားတော့ဆိုင်ပါเนาะအဲ့ဒီမှာလီတက်ကအဖွဲ့ကြီးအတုတ်လိုက်ညရောက်လာအမရဲ့ဒီမှာတဲပြရစီကျွန်တော်တက်စောရဲเนาะစောရဲဆိုစဉ်းစားကြည့်လိုက်2021ဒါ3လပိုင်းလောက်တည်းရပါเนาะ3လပိုင်းလောက်တည်းရအဲ့မဲ့ထွက်လာပြီးတော့သူအတုတ်လိုက်ပဲကျွန်တော်တို့အရွယ်ကြီးပဲကျွန်တော်တို့ပတ်စံရလဲပါတော့တယ်ကျွန်တော်ပတ်စံရအဲ2ယောက်လောက်ပါတယ်အများကြီးပဲစီနီယာတွေလည်းပါတယ်ဗောနော်ထွက်လာပြီးတော့သူအရွယ်ဝတ်တွေနဲ့ကျွန်တော်ဒီမှာတညာအေးပြရစီနောက်နေ့ကြက်လို့ရှင်ထွက်သွားပါမယ်ဗောနော်အဲ့လိုပြောပြီးတော့ကျွန်တော်ဘေးဟိုကလာတာကမိတ္တိလာလာတာကမိတ္တိလာလေရင်ထုံးလို့ပြင်စင်ဌာနချုပ်က
အဲ့ကနေထွက်ထွက်ပြီးတော့အဲဒါဟိုဟာကိုသူကသူလွတ်မြောက်နေမျိုးခွဲခွဲထွက်ပြီးတယောက်စီသွားကြရပါတော့အဲနောက်တစ်ခါကျတော့ဒီဘူကြီးကောင်းတော့ပါရဲ့နာမည်တော့မမှတ်မိတော့အဲ့အရာကြီးလေတဲ့အရာကြီးတယောက်လည်းရှိရဲ့သူကတော့အရင်ပိုင်းတော့နောက်အချို့ရတမှုအဲ့လေကျွန်တော်တက်ကပဲဒါနာမည်မထွက်ဘူးနော်ဘာသာမှမထွက်ဘူးအဲ့မဲ့အဲ့အရာကြီးကလည်းဒါစီဂျင်လောက်သွားပြီလို့ကြားတယ်ပေါ့နော်လေးတက်ကပဲအဲ့လိုမျိုးနာမည်မထွက်ဘဲနဲ့အတုတ်လိုက်ပြီးသွားအများကြီးပဲရှိရဲအဲ့ဒီကအငယ်ကျွန်တော်အငယ်တွေလည်းပဲပုံများမယ်လို့ကျွန်တော်မြင်နိပညာနိပညာတွေကအဲကျွန်တော်လည်းအကြောင်းနေနောက်ပြီးတော့ဘလူမျိုးတွေပါတော်လိုင်းမှာပါဝင်တော့ဆီပြီအဲ့တော့ကကျွန်တော်ကဘာလဲ Twitter မှာဟိုကလောက်ကြတာလေဒီ Facebook တွေတုံးလို့မရတော့ဘူးအဲ့တော့ကမမရရကျွန်တော်ကဒီယာလူဆောင်မတော့ဖြစ်ရတော့ပြီတော့စီနီယာရဲ့ဘာလုံးနေအောင်ဆိုအဲ့မှာ Twitter မှာလေစစ်တက်ကမကောင်းတဲ့ဟာကိုတင်ပေးနေတာသိလားအခုဘာလုပ်နေအောင်ဆိုကျွန်တော်အဲ့တော့တိတ်နားမလဲဘူး Twitter ပဲမသုံးတတ်သေးဘူးလေဟမ်သူတို့ကအဲ့လိုမျိုးအကောင့်တွေဖောက်ပြီးစစ်တက်ကဘယ်မှာတော့ဘယ်လိုမျိုးဆန္ဒပဲပြည်သူတွေဘယ်လိုဖြိုခွင်းမလိုက်ပြီးဆိုအဲ့လို group လေးဖွဲ့ပြီးတော့အကောင့်နေတာကျွန်တော်အဲ့လိုအမထွက်သေးပဲနဲ့တင်နေတာမထွက်သေးပဲနဲ့အဲ့ရာလူလူဆောင်မသွားပြင်းနေဟောဟိုကမှလမ်းမတမှသွားပြင်းရဟိုကလေမြင်မြင်တက်တင်လေးတဲ့စကားမှသွားပြင်းနေအဲ့ဒီအဖွဲ့တွေလည်းတေချာသူကတော့သူကသူအဲ့လိုနာမည်မထွက်ပဲနဲ့ထွက်သွားရလူအများကြီးပါဘောနော်ဟုတ်ထွက်သွားကြရလူအများကြီးပါနော်အဲဆိုတော့ထွက်သွားတာတွေကတော့ကျွန်တော်မြင်တော့အဲ့လောက်တွေပေါ့နော်။နောက်ဒီတခြားတစ်ပိုင်းပေါ့နော်။ဘာလို့မထွက်ပြစ်သေးရလဲဆိုတာရှိရပေါ့နော်။ဘာလို့မထွက်ပြစ်သေးရလဲဆိုတော့ကျွန်တော်တဲ့ဒီဆရာနေဝင်းအောင်တို့အဲကျွန်တော်တဲ့ပို့ပြီးကြိုသိရဆရာကြီးတွေရှိရပေါ့နော်။စစ်တပ်ကဒီလိုမျိုးတွေလောက်ရက်တွေရှိတယ်ဆိုပြီးကျွန်တော်အဲ့လိုမျိုးညတိုင်းပြောကြကျွန်တော်ကဒါအကြက်ကြီးလိုင်းငန်းဆိုတော့ညနေဆိုလို့ရှိရင်ဥမာစုပြီးတော့တောက်ကြစားကြတာရှိရ။အဲ့ဒီမှာဘာလို့တုံးဆိုတော့နိုင်ငံရေးအကြောင်းတွေပြောကြ။အဲ့မှာအာဏာသိမ်းပြီးကစစ်တပ်ကတော့ဒီလိုမကောင်းဘူး။အဲဖွင့်တဲ့တရှင်ကမတော့ဘူးမိုးခါရီများနော်ဖွင့်တဲ့တရှင်ကမတော့ဘူးမိုးခါရီများပြီးရင်စစ်တပ်မကောင်းအောင်ပြောရငါတို့ဘယ်ချိန်လစ်မယ်ပြီးရင်အဲညတိုင်းတိုင်ပင်တာဟိုဒီတိုင်ပင်လို့မပြီးတိုင်ပင်ပြီးတိုင်ပင်နဲ့အရင်ဆုံးထွက်လာကျွန်တော်ထွက်လာစတဲ့လူထွက်မလာဘူးမတိုင်ပင်တဲ့လူကထွက်လာကျွန်တော်ကနားထောင်ပါဘေးကနေပြောစစ်တပ်ကတယောက်ကပြောလိုက်တယ်ဗောနော်စစ်တပ်ကဒီလိုရုပ်မာတာဟာဟုတ်လားဗောနော်အဲကျွန်တော်ဗစအဟောင်းသားလေးနဲ့နောက်တယောက်ကလည်းဒီလိုပြောသူတို့ကျတော့ဝိုင်းရင်တပိုင်းရင်ကိုနောက်တချို့တွေဆိုလို့ရင်ဒီအကူတယောက်ဆိုလို့ရှိရင်သူကလေတက်ကအရာရှိကြီးတွေသူကငွေမဲတွေငွေပြူလုတ်ပေးရတဲ့သူအဲ့လိုတော့ပါသေးရဲ့အဲ့အကူတယောက်ဒီအချက်ကြီးပဲဒီကိုနီချောင်းစင်ပေါ့နော်အဲ့သူဆိုလို့ရှိရင်သူကဘာလို့ဆိုတာစစ်တက်ကဘူချုတ်ကြီးကျွန်တော်နောက်မှနာမည်ပြောပြတော့မယ်အဲ့သူ့ရဲ့ PSO ပေါ့နော်သူကဘူချုတ်ကြီးကအိမ်မန်ရပိုင်းဆိုပိုင်ဆိုင်မှုပြရတယ်ပြတော့သူ့ကိုတဆင့်သူကအိမ်နေအများကြီးပိုင်တာသူကအဲ့လိုမျိုးရန်ကုန်မှာဆိုလို့ရှိရင်ဒီနာမည်ကြီးတဲ့တိုက်ခန်းနေအလုံးကြီးအိမ်ကြီးနေပိုင်တာပေါ့နော်အဲ့လိုမျိုးငွေပြူငွေမဲလုတ်တဲ့လုပ်ငန်းတွေရောအဲ့လိုမျိုးပါသူကိုယ်တိုင်းလည်းစစ်တပ်မကောင်းအောင်တည်တယ်။အဲ့လိုအကူတွေလည်းရှိတယ်ပေါ့နော်။အဲ့မှာတကယ်တမ်းထွက်လာဖြစ်တာကျွန်တော်ပဲထွက်လာဖြစ်တယ်။အဲကျွန်တော်ထွက်တော့တော့မှသူတို့တွေကဒါဘာလို့အပ်သေးလဲ။ရောက်ရင်ဆက်သွယ်ရင်တော့အဲ့လိုမျိုးအမြဲမှားတယ်။ဒီဘက်ရောက်ပြတဲ့အချိန်မှာလည်းကျွန်တော်ဆက်သွယ်ရရပေါ့နော်။သူတို့အားပေးတယ်။အားပေးတယ်။အဲဆရာကြတော့သူတို့ကြတော့မဝင့်မရဲတာပေါ့နော်။အဲ့တော့ဟိုကျွန်တော်မြင်တဲ့လောက်ကိုရှုံပြရမယ်။သူတို့အကုန်ပူညီတယ်။အဲကျွန်တော်ထွက်သွားမယ်အစားအရာဘာလို့အပ်တော့တော့အဲ့လိုမျိုးပြောတယ်။လိုရင်ပြောတော့အဲ့မှာအဓိကကျွန်တော်ရှုံပြီးမြင်ရတာအဓိကသူတို့ကကြောက်လို့ပေါ့နော်ကြောက်လို့ဆိုဖြစ်စင်တကူဖြစ်သွားတယ်မော်ပြီးမှဖြစ်စင်ဖြစ်သွားတယ်ဖြစ်သွားတယ်နောက်ဘူကြီးစက်ပိုင်လို့ပါဆိုကြားလိုက်လာမယ်ဘူကြီးစက်ပိုင်ဆိုအဲကျွန်တော်တက်ကပဲသူကဌာနချုပ်မှုရဲ့ PSO ပဲသူဆိုလို့ရှင်လည်းဒီ PDF ထောက်ပံ့လို့ဆိုပြီးတော့ဖန်ခံထားရတယ်ဒါကစ်တဲ့တဲ့တင်မှာတက်လာတယ်ဘူကြီးစက်ပိုင်ဆိုအဲကျွန်တော်တို့တက်ကဒီဟိုပါပေါ့နော် Grow လင်းအုပ်ကဘူကြီးပေါ့နော် EO EO Engineering Officer ပေါ့အဲ့လိုလူမျိုးအများကြီးရှိတယ်သူတို့တွေဒီတက်ထဲမှာနေပြီးတော့ဒါတော်လိုင်းမဲ့အထောက်အကူပြည့်စည်ရာအရာအများကြီးလုပ်ပေးနေရရှိရဲ့ဒါကျွန်တော်အခုနာမည်ထုတ်ပြောတဲ့ဟာတွေဆိုတာကဒါပြောလို့ရလို့ပြောတာတခြားလူတွေလည်းရှိသေးတယ်အဲ့တော့သူတို့အနေနဲ့ထွက်မလာနိုင်တဲ့ဥစ္စာမိသားစုအရေးကြောင်းလဲပါလိမ့်မယ်ပေါ့နော်မိသားစုတချို့ဆရာကြီးတယောက်ဆိုမမေရဆရာကြီးတယောက်ဆိုရင်ကလေးက2ယောက်3ယောက်လောက်ရှိမယ်ဒါကျွန်တော်အတိအကျမပြောလိုက်ဘူးနော်2ယောက်3ယောက်လောက်ရှိတယ်ပြီးတော့သူ့အနေနဲ့ဒါမိသားစုဝန်ကြီးမှာအဓိကငါထွက်လာပြီးသွားရင်အဲငါမိသားစုနဲ့ဘယ်လိုနေမှာဒါတွေလည်းလွန်ဆွဲတာဖြစ်မှာပေါ့နော်အဓိကထွက်လာပြတာကျွန်တော်လူငယ်တွေတော်တော်များများတော့ဒါတုံးတိုက်တဲ့ကြာခဲ့ပေါ့နော်ဖြစ်ရှင်ပြစ်ဆိုပြီးတော့ထွက်လာကြဘာမှမစင်စားဘူးအဓိကတော့ဟိုအပြင်ရောက်ရင်အဆင်ပြေမယ်ဆိုတော့စိတ်တကူနေနဲ့ထွက်လာပြတဲ့လူတော်များများအဲ့လိုအဆင်ပြေကြရပေါ့နော်ကြံခဲ့တဲ့လူတွေကတော့အဓိကတော့ကျွန်တော်မြင်လာတော့ကတော့ဒါကြောက်တာကြောက်တာဒါဓာမြစ်စစ်မှုတိုင်းချိန်မှာထောင်းနေဘယ်လိုလုပ်ရမလဲအဲကြောက်တာအဲနောက်တစ်ခုကတော့ဒါမိသားစုစာဝတ်နေကြအောင်ဒါလို့တော့ကျွန်တော်ထင်တယ်ပေါ့နော်အဲပေါ့ဒါကတော့ဒါဆရာကြီးတို့ဒါအမြင်ပေါ့နော်အမြင်အဲသူတို့တွေဘာကြောင့်မထွက်ကြသလဲပေါ့နော်ပြီးရင်ထွက်လာတဲ့သူတွေလည်းရှိတယ်ပေါ့နော်ပြန်ထွက်လာပြီးတော့အဲဒီတော်လိုင်းမှာပြန်ပါဝင်နေရလဲရှိသလိုအချို့ကြတော့လေကိုလိုယုံပြီးတော့ပြေးကြတဲ့ဖွဲ့တွေလည်းများတယ်ပေါ့နော်အဲဒါပြုံမှာအတွင်းထဲမှာနေပြီးတော့အတော်လိုင်းအတွက်ကိုကူညီနေတဲ့ဖြဲသေးတွေလည်းဇာတ်လေးတက်မှာအများကြီးရှိတယ်ပေါ့နော်ရှိတယ်အဲဆိုတော့ဒါကတော့မျိုးမျိုးပေါ့နော်ဒါပေမဲ့ကျွန်တော်တို့တစ်ခုပဲပြန်ကြည့်ရမှာ
မထွက်လာဘူးပြည်သူဘက်ကမရက်တည်ဘူးမထွက်ဘူးဆိုရင်လည်းပြည်သူဘက်မရက်တည်ဘူးပြောပြောချင်တာအထဲမှာဖျဲသီးလို့မလုပ်ဘူးဆိုရင်တော့ဒါစစ်တပ်ဘက်ကိုရက်တည်တာပဲပေါ့နော်အဲဒါကြတော့ကျွန်တော်တို့ကစစ်တပ်မကောင်းတာကိုသိတယ်ခုနညေပြောလို့ပေါ့နော်စစ်တပ်ကဘယ်လိုတွေဘာဖြစ်တယ်ညာဖြစ်တယ်မျိုးပြောတဲ့ဟာတွေပေါ့နော်သူတို့ကိုယ်တိုင်ကတရားတွေကိုမကောင်းတာကိုသိတယ်ဒါပေမဲ့အဲ့လိုလ
set the hari low day. Pure later suraga, Joe Chilin Chimiago on the law, who Tinia Suwani Ramaho, Pure da Lululan Yade, and being da Fondona, a pianist at the Yara, Lulaku Lone, Aja, I love you to regard Tari Humatia, Jamshu. A Chiniago on the Shiran Toremani, the Apolima me, Punalo Pondomia, Pondata, Tamiopon and Murim Ho. Aja, I love Chini Mumaduati, a Pima Shide, a Piet Manu, the Rokolon Tija. ที่ยาด้านนี้ตัวเราพารู้พิจารณาเลยพี่มันไม่ทอดเลยส่วนคุณอาลูกใช้หรือเปล่าเลยมีด้านสูงเยอะหรือยาดูหรือพี่คุณอาลูกอะไรแต่เนี่ยนี่ได้บาปูหรือว่าอะไรก็ลองกูโจจีรับไหมรับไหมมีด้านสูงเยอะส่วนใหญ่ถ้ากูโจจีรับไหมเอาเลยรับไหมตัวมีด้านสูงเสียงจีมาจีบ้ามั้งนะถ้าเราพี่เขาจะเอาไปลงไหนไม่ได้บาปเลยอย่างเลยด้านนี้เส้นทางนี้อะไรกูโจไหมคุณอาลูกว่าเนาะพี่ตัวยาดูหรือยาดูบ่เนาะดูว่าเนาะแต่ปัญหาที่เนี่ยพี่น่าหรือไม
อะดิกะอะเหมียวอโจจิเมปิตุอโจจิเมสวยดาริมะซินซาတော့ဟုတ်တယ်မซินซาတော့အဲ့တော့ကြာဘာဖြစ်လဲဆိုတော့တကယ်စစ်တပ်မကောင်းတာလည်းတည်ပြီးတော့အထဲထဲမှာနေနေသေးတဲ့သူတွေကစစ်တပ်ရဲ့ဖိနှိပ်ခြင်းကိုကုတိခံရရအောင်ဟုတ်တယ်အခုကျွန်တော်တို့ဒါစစ်တပ်ဘက်ကကျွန်တော်တို့လုံးဝမရက်တွေပဲနေပြည်သူဘက်ကိုရက်တည်တဲ့အခါကျွန်တော်ပြည်သူရဲ့ချင်းချင်းမေတ္တာရတယ်ပြီးတော့လွတ်လွတ်လပ်လပ်နေရတယ
ရှိတယ်အဲ့တော့အထဲထဲမှာနေပြီးတော့ဗောနော်စစ်တပ်မကောင်းတာကြီးပဲထိုင်ပြောပြီးစစ်တပ်လောက်ကိုလုပ်ပေးနေတယ်ဆိုတဲ့ဟာကျွန်တော်တို့သိတော့သဘောမကျချင်ဘူးတကယ်သာစစ်တပ်မကောင်းဘူးပြည်သူတွေခံစားနေရတာသိတယ်ကိုချင်းစားတယ်ဆိုရင်ရအောင်ရုံထွက်မှာပဲဗောနော်ရအောင်ရုံထွက်ကြပါလို့ကျွန်တော်တို့ပြောချင်တယ်ဗောနော်အဲ့တော့ဒါကတော့ဒါကျွန်တော်တို့ဒီဒီစကားဝိုင်းပေါ့နော်ဒါအစ်စ်ဆန်းလေးဖြစ်အောင်အဲကျွန်တော်ဒါလီတက်နဲ့ပတ်သက်ပြီးတော့နောက်အပိုင်းတွေမှာလည်းဆက်လုပ်မယ်ပေါ့နော်ဒီအပိုင်းကတော့ဒါကျွန်တော် intro လေးပဲရှိသေးတယ်အဲအဘာညာဘုတ်ကနည်းနည်းလေးပဲရှိသေးရပေါ့နော်နောက်ပိုင်းနေကြရင်အမှတ်တရတွေလည်းလာမယ်လွဲလေးတွေလာမယ်ပြီးရင်စစ်တက်ရဲ့ဒါလက်ရှိလီတက်ရဲ့ပေါ့နော်အဲအချို့အကြောင်းအရာတွေကျွန်တော်ပြည်သူတွေမသိရသေးတဲ့အကြောင်းအရာမျိုးတွေဘူးတူတာဖြစ်စီမဲ့အရာတွေအဲအရာတွေနဲ့ပတ်သက်လို့ကိုတွေ့ကြုံရတဲ့ဟာမျိုးတွေလည်းကျွန်တော်ပြောပြပေးသွားမယ်ပေါ့နော်အဲတော့ဘာဖြစ်ဖြစ်ဒီစကားဝိုင်းလေးကိုဒါကြည့်ရှုပြကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျ Thank you.